လေးတငယ်နဲ့လူငယ်တွေဟာပြိုးပင်နေပါပဲအပင်တစ်ပင်ရဲ့တက်တန်းမှာပြိုးပင်ဘဝဟာအရေးအကြီးဆုံးအချိန်ဂရုစိုက်ရမယ့်အနေထားပါပဲလူငယ်ဆိုတာအနာဂတ်ကောင်းဆောင်တွေလို့ကျွန်တော်တို့ဂါထာတွေလို့ရွတ်ခဲ့ကြပါတယ်ပြီးတော့ဘလောက်ဂရုစိုက်တယ်လဲဆိုတာအာမနာတန်သုံးသပ်ကြည့်တဲ့အခါဂါထာရွတ်ရုံကခက်များများပါပဲကလေးနဲ့လူငယ်တွေကိုတံမိုးထားဖို့တိုက်တွန်းနေတာပါဘာကြောင့်ပါလဲတံမိုးထားခံရသူဟာတံမိုးရှိအောင်နေပါလိမ့်မယ်ဒီတစ်ပတ်တော့ကလေးတွေနဲ့ကစားခွင့်အကြောင်းကိုပြောနေတာပါကျွန်တော်ရဲ့တူတူမာလေးများဟာတို့ရဲ့စာမေးပွဲစူးစမ်းပန်းစားဖြေကြပြီးတော့တို့အတွက်မက်လုံးဒါမှမဟုတ်ဆုလိုက်အဖြစ်ပေါ့လေကစားခွင့်လိုက်ဖို့ပေးပါလို့ပူဇော်ကြပါတယ်လူကြီးတွေကလည်းဒါကိုသဘောတူလိုက်တယ်ပေါ့ဒါနဲ့တို့စာမေးပွဲအပြီးမှာကစားခွင့်လိုက်ဖို့တဲ့အခါကျွန်တော်ပါလိုက်ပြီးတော့လေ့လာကြည့်ပါတယ်ကျွန်တော်စိတ်ထဲထင်ထားတာနဲ့တော့တက်တက်ဆင်အောင်လွဲတော့တာပါပဲကျွန်တော်ကဘေးပတ်လည်းမှာအင်မတန်အမှပြန်ပြူးပြီးတော့လွတ်လပ်တဲ့မြက်ခင်းပေါ်ကကစားခွင်းလို့ထင်ထားတာ哦ကျွန်တော်ဝင်ကြည့်တော့မှကုန်တိုက်တစ်ခုရဲ့အပေါ်ဆုံးထပ်မှာရှိတဲ့ပေ20 30ဝန်းကျင်လောက်ပဲကျယ်မဲ့အခန်းကြီးလေးထဲမှာဗျာ哦ပိုက်ကွန်တွေကြားထဲမှာလှေကားအတိုလေးတွေဆက်ထားတဲ့အပေါ်မှာကုန်းနဲ့တက်လိုက်ဆင်းလိုက်ဟိုကွေ့ဒီပတ်ပြီးတော့နောက်ဆုံးတော့ရောင်စုံတရေဘောလုံးလေးတွေခင်းထားတဲ့အခန်းဖြစ်နေတာ哦စိတ်ထဲမှာဘယ်လိုမှကစားခွင်းလို့ကျွန်တော်လက်ခံလို့မရဘူးယာကျွန်တော်တို့ငငယ်ကကစားခွင်းနေဒါမှမဟုတ်နိုင်ငံတကာကမှရှိတဲ့အခမဲ့မြေပြင်ကစားခွင်းနေတော့တော်တော်ကွာခြားပါတယ်ကျွန်တော်တို့ငငယ်ရဆိုရင်ကစားခွင်းဆိုတာဟင်းလင်းမြေကြီးတွေမှာစိတ်ကြိုက်ပြေးလွှားနိုင်တဲ့ခွင်းမျိုးပါကျွန်တော်ပြောချင်တာကတော့နိုင်ငံလေးဘက်ပိတ်ဆို့ထားတဲ့နေရာဟာကလေးတွေအတွက်ကစားခွင်းလို့တော့မခေါ်သင့်ပါဘူးကစားခွင်းတစ်ခုဟာအချင်းချင်းချစ်ကြည်ရင်းနှီးမှုတွေရရမယ်လွတ်လပ်ကျေပြောရမယ်တဘာဝတရားကိုချစ်ခင်သွားရမယ်အဲ့ဒီအချက်၃ချက်နဲ့တော့ပြည့်စုံစေခြင်းပါလေနိုင်ငံတကာမှာရှိတဲ့ကစားကွင်းတွေကိုမြင်အောင်ကြည့်ပါကျွန်တော်တို့ငငယ်ကရခဲ့တဲ့ကစားကွင်းတွေကိုမြင်အောင်ကြည့်ပါဆိုလိုတာကအဲ့ဒီမှာအယောင်ချေထားတာကအစနိုင်ငံတကာကလေးကစားကွင်းတွေဆိုရင်ကလေးတွေကိုအယောင်တွေကိုမကြောက်အောင်မစိမ့်အောင်ရွေးပြီးတော့ကလေးတွေရဲ့စိတ်သဘောတဘာဝနားလည်တဲ့ပညာရှင်တွေကိုလည်းရွေးချယ်ပြီးတော့စေတုပ်ထားတာပါအဲ့ဒီတော့ကျွန်တော်တို့တွေ့ဘူးကြအောင်ပါပါပွဲစည်းတွေမှာလာပြီးတော့ခင်းကျင်းကြတဲ့လေမှုတ်ကစားကွင်းမျိုးကိုလည်းမြင်ဘူးကြအောင်ပါပါအဲ့ဒါကတကယ်တော့လူသားကစွတ်ဖန်တီးထားတဲ့ကစားကွင်းလို့သာပြောကြပါတော့ကလေးတွေကိုတာမန်အဖြစ်တော့အဲ့ဒီလေမှုတ်ကစားကွင်းဟာအချိန်ပိုင်းလောက်တော့ဆွဲဆောင်ကောင်းဆွဲဆောင်နိုင်ပါလိမ့်မယ်ဒါပေမဲ့အဲ့ဒီမှာဝယ်ကြည့်ပါဦးအခကျင်းဝင်မပေးနိုင်တဲ့ကလေးတွေကငေးမောနေရတဲ့ဝမ်းနည်းစရာတွေကိုလည်းတွေ့ကြအောင်ပါပါကျွန်တော်တို့ကလေးတွေဘယ်လိုဘဝမျိုးဖြစ်ပါစေပေါ့ဗျာပတ်စံမရှိလို့အများကြီးလိုမကစားနိုင်ဘူးဆိုတော့မဖြစ်သင့်ဘူးလေအဲ့တော့ကျွန်တော်တို့ဒီမှာအခမဲ့ကစားကွင်းတွေလိုချင်ပါတယ်ကျွန်တော်တို့ငယ်စဉ်ကလို့လွတ်လပ်ကြဲပြန့်တဲ့ကစားကွင်းတွေအားကစားမျိုးစုံလုပ်နိုင်တဲ့နေရာမျိုးတွေဒါတွေပျောက်ဆုံးခဲ့တာအလုံးအသိပါဘောလုံးကင်းမှာဘောလုံးမကန်ရဆိုတဲ့စိုင်းဖို့မျိုးနဲ့အဲ့ဒီမှာစီးပွားရှာနေကြတာတွေဒေသန္တရအုပ်ချုပ်ရေးနဲ့ပေါင်းပြီးတော့လုပ်ခဲ့ကြတာတွေအလုံးမှတ်မိကြမှာပါနိုင်ငံတကာမှာကလေးကစားကွင်းလို့ပြောလိုက်တာနဲ့အများပြည်သူနဲ့သက်ဆိုင်တဲ့ပန်းညာနေနဲ့တွဲထားတာများပါတယ်အဲ့ဒီကစားကွင်းပန်းညာနေရလဲကြီးမားတဲ့မြင့်မားတဲ့အကာရံနေနဲ့ဘယ်တော့မှမထားပါဘူးတဘောကတော့ဒါလူတိုင်းနဲ့ဆိုင်တယ်လူတိုင်းဝင်ထွက်နိုင်တယ်ဆိုတဲ့အသည့်ကိုပေးတာပါပဲအဲ့တော့ကလေးတွေကငါတို့အားလုံးလွတ်လွတ်လပ်လပ်စော့ကစားနိုင်တဲ့နေရာလို့အဲ့လိုနားလည်သွားအောင်ဖွင့်ပေးထားတဲ့သဘောပါပဲကျွန်တော်တို့နိုင်ငံများမှာဒီနှစ်ပေါင်းများစွာတင်ခံထားတဲ့ကလေးကစားကွင်းတွေပြည်သူပိုင်တဲ့နေရာတွေမှာအစင်းမြင့်ကွန်ဒိုတွေအထက်မြင့်အဆောက်အုံတွေအစားထိုးသွားတဲ့အခါမှာအထူးသဖြင့်တော့မြို့ပြကကလေးတွေအတွက်တော့မြေကြီးပေါ်မှာကစားဖို့ဆိုတာအတော်ခဲရင်းတဲ့ဒုံလဘတရားဖြစ်သွားတာပေါ့အခုပန်းချန်နေမှာမြို့ပြတွေပို့ပြီးတော့အသက်ဝင်လာအောင်ကြိုးစားနေပါပြီအဲ့ဒီမှာကလေးကစားကွင်းတွေမှာထည့်ဖို့လည်းစီစဉ်နေပါတယ်ဒါပေမဲ့ရုပ်ဝတ္ထုမပြည့်စုံသေးဘူးမြို့ပြကကလေးဥယျာဉ်နဲ့လက်ရှိပန်းချန်ကစားကွင်းအချို့အစားအရာဆိုရင်30သားခွက်တဲကို10ဘိတ်သားလောက်လောင်းထည့်တယ်လို့နေမှာပါအဲ့ဒီတော့ကျွန်တော်တို့စီမှာမြို့ပြကကလေးတွေကအထီးချံဆံပါတယ်တိုက်ခန်းကြီးထဲမှာတရားအုပ်ထဲနေဂိမ်းနှိမ့်နေရတာကိုပဲကလေးဘဝကလေးအခွင့်ရေးလို့တောင်မှထင်မှတ်မှားကုန်ကြပါပြီဒါဟာကလေးတွေဘဝနဲ့ဆုံးရှုံးရမယ့်လွဲမှားမှုပဲလို့ကျွန်တော်မြင်ပါတယ်တကယ်တော့ကလေးတယောက်လူလောကကြီးထဲဝင်ဆံ့မှုဆိုတာသူဟာတယောက်တည်းနေလို့မရဘူးအပေါင်းဖော်တွေနဲ့စုဝေးကြရမယ်ဘဝမှာတယောက်တည်းရင်ဆိုင်ရတာတွေရှိသလိုအများနဲ့ဆက်ဆံဖြည့်ရှင်းရတာတွေလည်းရှောင်လဲမရဘူးဆိုတာကိုကစားကွင်းထဲမှာဆော့ကစားရင်းနဲ့သိစေချင်တာပါဒါဘာလို့ပြောရလဲဆိုတော့ဗျာမတူတာတွေညှိနှိုင်းဖြည့်ရှင်းတဲ့ delay ရပါတယ်ဥမာဘယ်ကစားနည်းကစားမယ်ဆိုတာကိုညင်ရင်ခုံရင်းနဲ့ရအောင်ညှိရတဲ့ delay ပြီးတော့ကစားနည်းအစ်စ်တွေတီထွင်ဖန်တီးတဲ့အခါမှာအတူတူတိုင်မြင်ရင်းနဲ့ရလာတာအဲ့လိုပေါ့လေအပေါင်းလက္ခဏာအကျင့်တွေအလေးအထတွေရလာတာမျိုးကိုပြောချင်တာပါက
ကိန်းနှိမ့်နေတဲ့ကလေးတယောက်ဟာတယောက်ချင်းတော့ထူးချွန်ချင်ထူးချွန်မှာပေါ့ဒါမဲ့ကိန်းတွေကလူအယုတ်တွေကတကယ်လူသားအစ်စ်တင်မဟုတ်ဘူးလေလူတွေအကြောင်းနားလည်းဖို့ဆိုရင်လူအစ်စ်တင်နဲ့ပေါင်းတင်ကြည့်ရမှာပါကလေးတွေအတွက်ကစားကွင်းနဲ့ကလေးချင်းပေါင်းတင်ကြည့်တာတဘာဝအကြဆုံးမှာပဲကစားကွင်းတွေကနေကလေးတွေအတွက်လွတ်လပ်ကျေပြောမှုလူသားချင်းယဉ်နီးနားလည်မှုနဲ့တဘာဝတရားကိုချစ်ခင်များနှ
ုပ်နေမဲ့အစားအဖော်ရည်ရှိရာကစားကွင်းစီကိုစိတ်လက်မြူတူပြေးဝင်သွားကြတာမျိုးကျွန်တော်မြင်နေပါတယ်။